ကဲဒီကနေ့တော့ ဒီဒုတိယ 2 အုပ်စုတွေတဲ့ Smear 2 ဆိုတဲ့အာကိုတော့လေ့လာကြအောင် Smear 2 ကိုယူလိုက်မယ်เนาะရွေးပြင်ဒီမှာသူ့အတွက်သုံးပြတဲ့ဒီဟိုနမူနာကိုဒီမှာပြထားတယ်ပေါ့เนาะသူဒီလိုမျိုးအချွန်လေးတွေကိုဒီမှာဖိပြီးတော့ကိုလိုချင်တဲ့ပုံစံလေးဆွဲလိုက်တယ်ဟာပေါ့เนาะဟိုကဒီမှာလည်းနမူနာလောက်ထားတယ်ဟိုကဲဒီတိုင်းလို့ဖို့အတွက်တို့ဘာလောက်ရမလဲဆိုတော့ အရင်ဆုံးနစ်ဆိုင်လေးကိုအရင်ချိန်ရမယ်ပေါ့နော်နစ်ဆိုင်လေးအကြီးသေးအဲဒီမှာပွိုင်း8ဖြစ်နေတယ်ပေါ့နော်အဲဒါနစ်ဆိုင်ဒီလေးကိုဒီမှာသူကတော့ဒါကိုဆက်လက်လုပ်လိုက်မယ်လုတ်ပြီးရင်ဟောဒီမှာဒီမှာဖိဆွဲလိုက်အဲဒီလိုပုံစံလေးဖြစ်သွားတယ်ဟောပြီနော်အဲဒီမှာမှဖိအားပေါ့နော်ဒီမှာဒါကနစ်ဆိုင်နစ်ဆိုင်ကိုအကြီးသေးပြင်လို့ရတယ်ဆိုတော့ပွိုင်း3လောက်ထားလိုက်မယ်ဟောအဲ
ဟုတ်ပြီနော်အော်ဒါဆိုနည်းနည်းလေးနည်းနည်းလေးပဲဟောဖြစ်တယ်ဟုတ်ပြီနော်အဖီယာဖီယာနည်းနည်းနေသွားတဲ့အတွက်ဖီယာနည်းနည်းများမယ်ဆိုရင်အော်အဲ့လိုသူကနစ်ဆိုင်လေနစ်ဆိုင်လေနည်းနည်းသေးသွားလို့ပေါ့နော်အဲနစ်ဆိုင်လေးကိုခုနပြောတဲ့ point 8လောက်ပဲထားလိုက်မယ်ဆိုရင်အဲသူအားဒီမှာအကြီးဖြစ်လာအော်ဒီလိုကြီးထိဆွဲလို့ရဟုတ်ပြီနော်ဒါအတွင်းနဲ့အပြင်နားမှာမဟုတ်ဘူးအတွင်းမှာသူကလှုပ်လို့ရတယ်အတွင်းနဲ့လည်းယူလို့ရတယ်အပြင်နေရောအတွင်းနေရောအကုန်လှုပ်လို့ရတယ်ပေါ့နော်ဒီရဲ့နောက်ဒီဘာဒီ miss ဒီရဲ့ပုံစံလေးပါနောက်တစ်ခုကဒီမှာ smooth smear ဟုတ်ပြီနော်ဒါ smooth ဖြစ်တာဘေးလေးတွေက smooth ဖြစ်တာဒါကောင်ကဆိုတော့ခြုံတာပေါ့နော်အဲ pointing smear pointing smear ရယ် use cut with shut corner down နေရအားတဲ့ဟောဖြစ်မယ်လေစူးစူးစစ်စစ်တာပေါ့ချွန်ချွန်တက်တက်တွေဖြစ်မယ်တဲ့ okay အဲ့ဒါအဲ့ပုံစံလေးလှုပ်ကြည့်အောင်ဆက်လှုပ်လိုက်မယ်လုတ်ပြီးတော့ဒီမှာဆွဲလိုက်အားရတယ်သူကပို့ပြီးတော့ခြွန်တယ်ဟုတ်ပြီနော်ဒီဘက်ကအော်ဒီမှာ sorry သူချက်ယူလိုက်အောင်မယ်နော်အော်ယူလိုက်မယ်ယူပြီးတော့ဒီမှာ select လုပ်မယ်လုတ်ပြီးဒီမှာကြည့်လိုက်ဟုတ်ပြီနော်သူကပို့ပြီးတော့ချင်းချင်းတက်တက်လေးဖြစ်မယ်ဒီဘက်ကတော့ကျွန်တော်တို့ဒီ join ကိုဟိုကဂျီပန်နဲ့ဆွဲတဲ့နေရာမှာတုံးနေပေါ့နော်ဂျီပန် pressure ရဲ့အတိုး short ပုံစံကိုကျတော့ဒီ pump pressure မှာလုတ်ရမယ် okay ဒီတော့ကျွန်တော်တို့ကခရတော့ရဲ့2ရဲ့ထုံစံအတိုင်းပဲသူတို့ကိုယူလိုက်မယ်ယူပြီးရင်သူ့ရဲ့ property ဘာမှာသူနဲ့ပတ်သက်တဲ့ဟာတွေပေါ်လာမယ်အခြေခံအဖြစ်တော့အဲ့သူတို့ကိုယ့်ရဲ့ cursor size ပေါ့နော် cursor size cursor size ကိုဘာလို့ခေါ်တော့ nip size လို့ခေါ်တယ်ဟောဒီမှာဒီမှာသူ့ body line တဲ့ခါမှာ nip size တဲ့ set the size of the breastness breast nip size ကိုဒီမှာပြင်ပါတယ်ဟာအဲ့မှာလိုလိုပူရှိအောင်လိုလိုရတယ် keyboard ကနေရိုက်ထည့်မယ်ဆိုလဲရတယ်ဘက်ကဆိုတော့ဒါ pressure ဖီးရ the amount of the effects ဒီ2ရဲ့ effects ကိုဘယ်လောက်ပမာဏတွေယူမှာလဲပေါ့နည်းရင်နည်းသလိုဟိုဟိုဟိုသေးလိမ့်မယ်ပေါ့နော်များရင်များသလိုဆောင်ရွက်ချက်ကပို့ပြီးတော့များလိမ့်မယ်အဲဒီဘက်မှာတော့ခုနဆိုတဲ့အချွန်တက်တွေကိုဘယ်လိုထွက်မလဲပေါ့ smooth ဖြစ်အောင်ထွက်မလားဒါမှမဟုတ်ချွန်ချွန်တက်တက်ဒဲကြီးကိုပဲထွက်မလားဆိုတာကိုဒီမှာရွေးလို့ရတယ်โอเคနော်ကဲဒါဆိုရင် smear 2အကြောင်းကိုသဘောပေါက်သွားပါပြီ